မင်္ဂလာမနက်ခင်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုအစည်းအဝေးမှာ2023ခုနှစ်မတ်လ13ရက်နေ့မနက်9နာရီထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6နာရီခွဲချိန်တိုက်တွန်းရရှိခဲ့တဲ့နေဆုံးပူချိန်များမှာနေပြည်တော်မှာ22ဒီဂရီဆယ်ဆီယပ်82ဒီဂရီဖာရင်ဟိုင်း၊ရန်ကုန်မြို့မှာ23ဒီဂရီဆယ်ဆီယပ်83ဒီဂရီဖာရင်ဟိုင်းနဲ့မန္တလေးမြို့မှာ20ဒီဂရီဆယ်ဆီယပ်68ဒီဂရီဖာရင်ဟိုင်းတို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲချိန်မော်လီဝဒကျွလုံးမှာဖမ်းဝရရှိတဲ့ပုံရမင်္ဂလာပင်လယ်အော်မြောက်ပိုင်းနဲ့အနောက်လယ်ပိုင်းတို့မှာတိမ်နှင်းငယ်ဖြစ်တော်နေပြီးကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်အော်တို့မှာတိမ်သစ်တဲ့မှာနေထူတာနေပါတယ်။မြန်မာနိုင်ငံမှာကတော့မြန်မာနိုင်ငံအထက်ပိုင်းဒေသတွေမှာတိမ်နှင်းငယ်မှာတိမ်သစ်တဲ့ဖြစ်တော်နေပြီးကျန်နေသားတွေမှာတိမ်သစ်တဲ့မှာတိမ်ထူရနေတာကိုတွေ့ရပါတယ်။မင်္ဂလာပင်လယ်အော်အခြေအနေကတော့မင်္ဂလာပင်လယ်အော်မြောက်ပိုင်းနဲ့အနောက်လယ်ပိုင်းတို့မှာတိမ်နှင်းငယ်ဖြစ်တော်နေပြီးကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်အော်တို့မှာတိမ်သစ်တဲ့မှာတိမ်ထူရနေပါတယ်။မြမပင်လယ်ပြင်မှာလိုင်းအနှင်းငယ်မှာအသင်တင်ရှိပါမယ်။လိုင်းပြင်မှာမြမကံဝဲတစ်ယောက်နဲ့ကမ်းလွန်လယ်ပြင်တို့မှာ3ပေမှာ6ပေကမ်းရှိနိုင်ပါတယ်။ဒီကနေ့ညနေထိခံမှန်းချက်များအနေနဲ့ကတော့မွန်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာနေရာတည်နေကချင်ပြည်နယ်စကိုင်းဒေသကြီးထပ်ပိုင်းနေပြည်တော်ဘကိုးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းကယားပြည်နယ်နဲ့ပင်းတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထစ်ဆုံးရွာပြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးစကိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာတိမ်သင်တင်ဖြစ်တော်မူပါမယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ဒီနေ့ညနေဒီမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးနှင်းငယ်ထစ်ဆုံးရနိုင်ပါတယ်။အမြင့်ဆုံးပူချိန်မှာ32ဒီဂရီဆယ်ဆီယပ်90ဒီဂရီဖာရင်ဟိုင်းရှိနိုင်ပါတယ်။ရခိုင်မြို့နယ်အနီးတစ်ဝိုက်အတွက်ဒီနေ့ညနေဒီမိုးလေဝသအခြေအနေခံမှန်းချက်မှာလည်းနေရာကွက်ကြားမိုးနှင်းငယ်ထစ်ဆုံးရနိုင်ပါတယ်။အမြင့်ဆုံးပူချိန်မှာ35ဒီဂရီဆယ်ဆီယပ်95ဒီဂရီဖာရင်ဟိုင်းရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်ဒီနေ့ညနေအထိမိုးလေဝသအခြေအနေခံမှန်းချက်မှာတိမ်တင်တင်ဖြစ်တော်မူပါမယ်။အမြင့်ဆုံးပူချိန်မှာလည်း35ဒီဂရီဆယ်ဆီယပ်95ဒီဂရီဖာရင်ဟိုင်းရှိနိုင်ပါတယ်။နောက်နေ့အတွက်ခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းဒေသကြီးထပ်ပိုင်းရခိုင်ပြည်နယ်နေပြည်တော်မကွေးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊ရှမ်းပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမှာနေရာကျကျမိုးထစ်ဆောင်ရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြစမ်းမချမ်းသာကြပါစေရှင်။